저는 지금 양곤의 스즈키 쇼룸에 와 있습니다. 지금 요즘에 스즈키 차들이 정말 양곤에 많이 돌아다니는데요. 그 이유가 뭔지도 궁금하고 가격도 굉장히 궁금해서 찾아오게 되었습니다. 한번 들어가서 가격을 알아보겠습니다. 오고! ဒီကားလေးကဝင်ထိုင်ပြီးတော့ရတယ်နော်ဟုတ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 ်ဒီလိုဆိုရင်ဝယ်လို့မရအောင်ဟိုဒီမတို့တွေဟိုဘယ်ရက်ချက်ဖြစ်ထားတယ်ကားလေးပေါ့နော်အဲ့ကားလေးတစ်စီးတော့ရှိတယ်ဒါပေမဲ့မတို့ဒီခေတ်ဆဲပဲရှင်းတော့၄ခုရှိတယ်လေ၄ခုရှိတော့အခြားရှင်းတော့နေရာအချိန်လိုက်ပြီလားတော့ဒီမတို့ကဖုန်းနဲ့တစ်ဆက်တော့ဆက်ပြီးမေးပေးရမှာရှင်ဟုတ်ဟုတ်ကဲ့ရှင်ဟုတ်ကဲ